ကောင်းတဲ့အင်ဝါဒီမှာပေါ့ကောင်းတဲ့ဆိုတဲ့နေရာမှာပထမအင်ဝါဒီတာမန်
ဒါကြောင့်ဆောင်ခြင်းပေးနိုင်တဲ့ချစ်ချင်းနဲ့ငြိမ်းချမ်းခြင်းကိုပေါ်ဆောင်